ဒီနေ့ကတော့ AB 10ရက်နေ့ပါဆိုတော့အခုစပြီးနေမှာပဲအဲ့လေးနဲ့ဒါလေးတွေသုံးလို့ကောင်းတယ် AC ရဒီ sun cream ရဲ့ဒီ moisture လေးရယ်ပေါ့နော်ဒီ BSC ရဒီ C ကတော့နှစ်ယောက်စလုံးပြီးလို့မို့လို့သွားပါတော့မယ်ခုနကပေါ့နော်လိမ့်နာတောင်မှမပြလိုက်ရတော့ဘူးအချိန်သိမ့်မလောက်လို့ပေါ့နော်လက်ခဲ့ကြပါအောင်ရှင်ဒီနှင်းစီပွင့်လေးကဒါကြီးလုတ်ပေးထားတာပါခုကတော့သွားနေပါပြီဒါအပြင်ကျမလာကစားမယ်ဝိုင်းလို့မို့လို့ရိုက်ရပါတော့ခဏနေရောက်ပါတော့မယ်အားနေတခြားသူတွေပေါ့နော်လမ်းကားလေးလေးရှိပါတယ်ပါပြီကျမတငယ်ချင်းရှိပါတယ်ဒါကတော့သူတို့သားနဲ့သူတို့သမီးပါလက်ညှောင်းချောင်းပါလို့လို့စားကြပါဦးအဲ့ကမှအသားဆူဆူလေးညာဆရာလူတော့ရလာတော့လေးပါလူချေလိုက်တာပြန်လာပါပြီရှင်ဒီမှာ2000လက်ဖွဲလို့ရလာအချင်းကုန်းနဲ့ဒါကျမတငယ်ချင်းကအများကြီးပေးလိုက်တာပေါ့နော်အော်ဟိုလူနှုတ်ဆက်ဒီလူနှုတ်ဆက်နဲ့ပေါ့နော်နောက်ဆုံးမှာဗီဒီယိုကလစ်တိတ်မြားလိုက်ရောက်ပါပြီကြီးအမကတော့ပေါ့နော်အင်တာဗျူးလေးရှိလို့သူအင်တာဗျူးသွားဖြေပါတယ်ခုကြီးငလာစာဝင်ကိုမိတ်စီတစ်ခေါက်ပြန်သွားလိုက်ပါအောင်မယ်လက်ခဲ့ကြပါအောင်ကတော့စပိန်နဲ့သွားမှာပါပြန်ပြနေပါတယ်နော်လာကြမဒါလေးကတော့ကြီးပေါ့နော်လမ်းမှာသွားရင်းနဲ့သူများစီကတောင်းလာဘရောက်ပန်းလေးတွေပါလှလို့ရိုက်ထားတာပါဒါကတော့နေ့လည်ခင်းကိုမှထမင်းစားရပဲဖြစ်ပါတယ်အိမ်မှာဝက်သားအိုးလိုက်ကြီးချစားကိုကြွားတာပါအိမ်မှာကျင်းငါးသီးချက်လည်းပါတယ်ကိုရွက်တုပ်လည်းပါတယ်ဒါကတော့တရက်သီးအချင်တုပ်ပါတရက်သီးအချင်တုပ်ရဲ့ပြီးလို့ရှင်ဒါပါလက်ချောင်းကျော်နဲ့ငရုတ်သီးတောင်းကျော်ပါဒါကတော့ကြီးအမေလုတ်ပေးထားအိမ်နေလုတ်ထားတဲ့ဟာလဝါပါစနေမကင်းမဟုတ်ဖ ೇನೆ ပေါ့နော်ဒီတိုင်းဟာလဝါထိုးထားတာပါဒါကတော့ဝယ်ထားတဲ့စတော်ပဲပြုတ်ကအဲ့တော့ကြီးစားလိုက်ပါအောင်မယ်အားလုံးစားကြပါအောင်ပြီးကြတော့လေးဒီအသေးပြုတ်လည်းပါပါတယ်စားကြပါအောင်ရှင်ဒါကတော့ကြီးအမေနဲ့အမနဲ့စားနေကြတာပဲဖြစ်ပါတယ်။ကြီးအဖေကတော့မနက်တုန်းကထမင်းကြော်စားပြီးဘိုင်းမစားလို့ဆိုမစားသေးပါဘူး။ဒါကတော့ညနေခင်းဘက်ပဲဖြစ်ပါတယ်။မရွေးတယ်လာလို့ပေါ့နော်။အဲ့ဒီအန်တီကြီးကိုရောဒီမရွေးတွေကိုရောရိုက်ပြထားတာပါ။ကြီးကတော့ဒီခုပြနေတဲ့တောင်းထဲကမရွေးကိုပိုးကြိုက်တယ်ပေါ့နော်။ချင်းထဲကအဲ့လိုထမကြောက်စီလိုပုံစံမျိုးအဲ့လိုမရွေးကိုတော့တိတ်တော့မကြိုက်ပါဘူး။ဒါပေမဲ့နှမျိုးစလုံးဝယ်လိုက်တယ်ပေါ့နော်။အားလုံးလည်းဘယ်တစ်ခုကိုပိုးကြိုက်လဲဆိုတာကိုမှတ်မှာဖြေခဲ့ကြပါအောင်။ဆိုတော့ဗီဒီယိုလေးကိုဒီမှာပဲဆုံးသက်လိုက်ပါတော့မယ် Thank you for watching ပါ